မင်္ဂလာပါခင်ဗျရန်ကုန်ခေတ္တကနေဒီနေ့နေ့လေကင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရန်ကုန်နဲ့မန္တလေးမြို့တွေမှာလျှက်စစ်မီအလှည့်ကျရရှိတဲ့စနစ်တော်မဟုတ်တော့ပဲလုံးဝလုံးဝမီးမရရှိတော့တဲ့အခြေအနေကိုစိုက်ရောက်နေပြီလို့မြို့နေပြည်သူတွေကပြောပါတယ်အကျန်းဖတ်စစ်ကောင်စီကဒုသမရဟင်နရီဘန်တီယူကိုရာဒုကန်ဒီဖယ်ရှားပြီးတဲ့နောက်အကြေကျုပ်ချထားတဲ့ဆိုတဲ့သတင်းပါဝင်ဒီနေ့နေ့လေကင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပြမဇုံတင်ဆက်ပေးခြင်းတဲ့တရင်ကတော့ရန်ကုန်နဲ့မန္တလေးမြို့တွေမှာလျှက်စစ်မီအလှည့်ကျရရှိတဲ့စနစ်တော်မဟုတ်တော့ဘဲလုံးဝလုံးဝမိမရရှိတော့တဲ့အခြေအနေကိုစိုက်ရောက်နေပြီလို့ရန်ကုန်နဲ့မန္တလေးမြို့နေပြည်သူတွေကရန်ကုန်ခေတ်တက်ကိုပြောပါတယ်ဒီကနေ့မေလ18ရက်နေ့အပါဝင်မေလ16ရက်နေ့15ရက်နေ့14ရက်နေ့တွေမှာဆိုရင်လျှက်စစ်မီဟာတနေ့ကို2နာရီ3နာရီဝန်းကျင်လောက်သာရတော့ပြီအဲ့ဒီလိုရတဲ့အချိန်ဟာလဲတဆက်သေးမဟုတ်ဘဲလာလိုက်ပြက်လိုက်ဖြစ်နေတယ်ဆိုပါတယ်တချို့ရက်တွေဆိုည၈နာရီလောက်ကပြတ်သွားတဲ့မိဟာနောက်တနေ့မနေ့၈နာရီအထိမလာတော့ပဲပြတ်တော့ဓာတ်တွေအထိဖြစ်နေပြီအရင်ကအလှဲ့ကျမိရသေးပေမဲ့အခုတော့အလှဲ့ကျတော့မဟုတ်တော့ပဲလုံးဝလုံးဝကိုမိမရတော့တဲ့အခြေအနေရောက်နေပြီလို့ရန်ကုန်မြို့ကတူကပြောထားပါတယ်ဒီကနေ့မေလ18ရက်နေ့မနေ့၄နာရီလောက်မှာပဲလျှက်စစ်တားချိုယွင့်သွားတဲ့အတွက်ရန်ကုန်ဒေသကြီးမှာယာယီဓာတ်အပြတ်တောက်မယ်ဆိုပြီးတော့ပါရန်ကုန်လျှက်စစ်ဓာတ်အပေးရေးကော်ပိုရေးရှင်းကကြေညာချက်ထုတ်ပြန်ထားပါသေးတယ်အလားတူမန္တလေးမြို့မှာဆိုရင်လေလျှက်စစ်မီဟာလုံးဝလုံးဝမရတော့တဲ့အခြေအနေမှာရှိနေပြီတရက်ကို2နာရီ3နာရီဝင်းကျင်လောက်သာမီရတော့တယ်လို့မန္တလေးမြို့ကပြည်သူတွေကလည်းရန်ကုန်ခေတ်တက်ကိုပြောထားပါတယ်စေကောင်စီကိုယ်တိုင်ကလည်းတနိုင်ငံလုံးအတွက်တရက်ကိုလျှက်စစ်ဓာတ်အ50ရာခိုင်နှုန်းသာထုတ်နိုင်တဲ့အတွက်လျှက်စစ်မီးတွေပြတ်တောက်မယ်ဆိုပြီးတော့ပါထုတ်ပြန်ထားပါသေးတယ်ခင်ဗျတဖက်မှာတော့အကျန်းဖတ်စစ်ကောင်စီကဒုသမရဟင်နရီဘန်တီယူကိုရာဒုကနေဖယ်ရှားပြီးတဲ့နောက်အကြေကျုပ်ချထားတယ်လို့စစ်ဘက်သတင်းရင်းမြစ်ကရန်ကုန်ခေတ်တက်ကိုပြောပါတယ်ဧပြီလ22ရက်နေ့ကပဲအကျန်းဖတ်စစ်ကောင်စီကရွေးကောက်ခံဒုသမရဟင်နရီဘန်တီယူကိုဂျမ်းမာရေးအရာရာဒုကနေအနားယူခွင့်ပြုတယ်ဆိုပြီးအကျန်းဖတ်စစ်ကောင်စီရဲ့အတွင်ရေးမှူးအောင်လင်းတွေဆိုသူကအမိန့်ထုတ်ပြန်ခဲ့တာပါအဲ့ဒီနောက်မှာပဲစစ်ကောင်စီကဒုသမရဟင်နရီဘန်တီယူကိုအကြေကျုံနဲ့ဒုဝင်ကြီးအိမ်ယာမှာထားထားပြီးသူ့ရဲ့ကိုရဲရရှိဖြိုးမြင့်တင်ကိုသာတွာလာခွင့်ပေးတယ်လို့ဖုန်းတွေလည်းကင်ခွင့်မပြုတော့တဲ့အတွက်သူ့ရဲ့မိသားစုဖုန်းတွေကိုပါဆက်သွယ်လို့မရတော့ဘူးလို့စစ်ဘက်သတင်းရင်းမြစ်ကပြောထားပါတယ်အဲ့ဒီဒုသမရဟင်နရီဘန်တီယူကို NLD ပါတီကရွေးချယ်ထားပြီးမယ်သူဟာအကျန့်ဖတ်စစ်အုပ်စုနဲ့ပူးပေါင်းဆောင်ရွက်နေတဲ့အတွက်ဆိုပြီး NLD ပါတီကလည်းပါတီဝင်အဖြစ်ကနေတရားဝင်ထုတ်ပယ်ထားပါသေးတယ်ခင်ဗျဒီတခါ ARD တိုင်းဘက်မှာတော့လက်ပေါ်တာမျိုးမှာအကျန့်ဖတ်စစ်တပ်နဲ့ပူးပေါင်းပြီးပြည်သူတွေကနေချင်းချောင်းငွေညှစ်တောင်းရက်နေတဲ့လေးရက်ကွယ်အုပ်ချုပ်ရေးမှုရုံးကိုဘုံခွက်တိုက်ခိုက်မှုအတွင်းစစ်ရေးတအူးသေးသွားပြီလို့ Data Guerrilla Force တပ်ဖွဲ့ရဲ့တာဝန်ရှိသူတူကရန်ကုန်ခေတ်တက်ကိုပြောပါတယ်အဲ့ဒီလက်ပေါ်တာမျိုးအမှတ်လေးရက်ကွယ်အုပ်ချုပ်ရေးမှုရုံးကို Data Guerrilla Force တပ်ဖွဲ့ကမေလ15ရက်နေ့ကပဲဘုံခွက်တိုက်ခိုက်ခဲ့တယ်ဆိုပါတယ်အဲ့ဒီလိုတိုက်ခိုက်မှုအတွင်းအုပ်ချုပ်ရေးမှုရုံးကအစင်းရေးတဲ့စစ်ရေးတအူးဟာဒဏ်ရာရသွားပြီးတဲ့နောက်အခုတော့သေသွားပြီဆိုတော့အကြောင်းကိုတိထားရတယ်လို့ Data Guerrilla Force တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်။အဲ့ဒီအုပ်ချုပ်ရေးမှုရုံးဘုံခွဲတိုက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီကမြို့ကို Martial Law မနက်6ည6ထုတ်ပြန်ပြီးပိတ်ဆို့စစ်ဆင်မှုတွေလုပ်နေတယ်လို့လည်း Data Guerrilla Force တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်ခင်ဗျ။အခုတခါရခိုင်ပြည်နယ်ဘက်မှာတော့မင်းများမျိုးမှာအကြံဖတ်စစ်ကောင်စီကတိုက်လေရင်နဲ့ဘုံကျဲမှုကြောင့်ကြောင်းသားတဦးသေဆုံးသွားရပြီးတန်ငါတပါးဒဏ်ရာရသွားတဲ့အပြင်ရမ်းမြမျိုးမှာလည်းစစ်ကြံဘုံသီးပကွဲပြီးကလေး၃ဦးနဲ့လူကြီး၂ဦးထိခိုက်ဒဏ်ရာရသွားတယ်လို့ဒေသခံပြည်သူတွေကပြောပါတယ်မေလ15ရက်နေ့ကပဲမင်းများမျိုးကိုအကြံဖတ်စစ်ကောင်စီကတိုက်လေရင်နဲ့ဘုံကျဲချသွားရမှာအောက်ကပြန်ရက်ွက်ကဖုန်ကြီးကြောင်အတွင်ကြောက်ရောက်ပကွဲခဲ့ပြီးအဲ့ဒီမှာအသက်20အရွယ်ကြောင်းသားမောင်ငိမ့်ထက်သူရအောင်စိုးစိုးသူသေဆုံးသွားခဲ့ပြီးတန်ဃာတော်အရှင်ပညာဝင်သဒဏ်ရာရသွားတယ်ဆိုပါလေအလားတူရခိုင်ပြည်နယ်ရံပြမြို့မှာလည်းညောင်မင်လာရက်ကွက်မှာအကြံဖက်စစ်ကောင်စီရဲ့စစ်ကြံဘုံဒီတလုံးပတ်ကွဲမှုဖြစ်ပွားပြီးကလေးငယ်တွေပါဝင်ပြည်သူ၅ဦးဒဏ်ရာရထားတယ်လို့ဒေသခံပြည်သူတွေကပြောထားပါတယ်ခင်ဗျဒီတစ်ခါဆက်ချင်တာကတော့မြန်မာနိုင်ငံသားတွေကထိုင်းနိုင်ငံမှာထိုင်းဘတ်ငွေ1ဘီလီယံကျော်တန်ဖိုးရှိတဲ့ကွန်ဒိုအခန်းပေါင်း392ခန်းကိုဝယ်ယူခဲ့ကြပြီးထိုင်းကွန်ဒိုတွေကိုဝယ်ယူတဲ့နိုင်ငံသားတွေထဲမှာဒုတိယအများဆုံးကွန်ဒိုဝယ်သူတွေဖြစ်လာတယ်လို့ထိုင်း The Nation ကနေသတင်းဖော်ပြထားပါတယ်။အရင်ကထိုင်းအင်ချမ်းမြေဈေးကွက်မှာရုရှားလူမျိုးတွေကဒုတိယအများဆုံးကွန်ဒိုဝယ်ယူသူတွေအဖြစ်ရှိခဲ့ပြီးအခုခါမှာတော့အဲ့ဒီရုရှားတွေရဲ့နေရာမှာမ
မြန်မာနိုင်ငံသားတွေကအစားထိုးဝင်ရောက်သွားပြီဆိုပါတယ်လက်ရှိထိုင်းအင်ချမ်းမြေဈေးကွက်ရဲ့41ရာခိုင်နှုန်းကိုတရုတ်နိုင်ငံသားတွေကဝယ်ယူနေကြတာဖြစ်ပြီးမြန်မာနိုင်ငံသားတွေက10ရာခိုင်နှုန်းကိုဝယ်ယူနေကြသလိုရုရှားနိုင်ငံကတော့9ရာခိုင်နှုန်းအဖြစ်အသီးသီးဝယ်ယူနေကြတယ်လို့သိရပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်သစ်ကနေဒီကနေ့နေ့လည်ကင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငံပါ